ဒီနေ့စတင်တဲ့အဲ့ဒီဆွေးနွေးပွဲကိုသမရယုံဝင်ကြီးဦးအောင်မင်းဦးဆောင်တဲ့အစိုးရကိုယ်စားလှယ်တွေနဲ့ညညွတ်တော်တိုင်းနယ်လက်နက်ကိုင်အဖွဲ့များကောင်စီ UNFC အဖွဲ့အပါအဝင်တိုင်းနယ်လက်နက်ကိုင်အဖွဲ့စုပေါင်း18ဖွဲ့တယောက်ဆွေးနွေးနေကြတာပါဒီအတွေ့အကြုံဆွေးနွေးမှုဟာလွန်ခဲ့တဲ့နှစ်ပေါင်း50ကျော်ကာလအတွင်းပထမဆုံးအကြိမ်ဖြစ်အစိုးရနဲ့တိုင်းနယ်လက်နက်ကိုင်အဖွဲ့တွေရဲ့တွေ့ဆုံဆွေးနွေးမှုလည်းဖြစ်ပါတယ်အစိုးရနဲ့တိုင်းနယ်လက်နက်ကိုင်အဖွဲ့တွေအားလုံးပါဝင်တဲ့တနင်္ဂနွေလုံးပြစ်ခတ်ရဆဲရုပ်အခုလိုဆွေးနွေးနိုင်တာဟာတမိုင်းဝင်တဲ့နေ့တနေ့ပါလို့ပြည်ထောင်စုချင်းချိုင်းရေးပေါ်ဆောင်ရေးလုပ်ငန်းကော်မတီဒုတိယဥက္ကဋ္ဌသမရယုံဝင်ကြီးဦးအောင်မင်းကပြောပါတယ်တနင်္ဂနွေလုံးအတိုင်းသာဆောင်ရွက်ပြစ်ခတ်ရဆဲရုပ်ဆိုတာကျွန်တော်တို့အစိုးရကစတင်တောင်းဆိုခဲ့တာဟုတ်ပါဘူးတိုင်းနယ်အဖွဲ့တွေရဲ့ဆဲဖို့ဒီပေါင်းဓာတ်တော်ကတကယ်ကအဆက်ဆက်တောင်းဆိုလာခဲ့တဲ့တောင်းဆိုဥပဒေပဲဖြစ်ပါတယ်ထိုင်တဲ့ပြစ်ခတ်ရဆဲရုပ်ဖြစ်ဖို့ရည်ကြည့်ရလို့ကျွန်တော်တို့ဟောတာပါတနင်္ဂနွေလုံးဘဝဆောင်ရွက်ပြစ်ခတ်ရဆဲရုပ်ဟာနိုင်ငံရေးဆိုးနွေးပွဲတွေစတဲ့ပုံကြောက်ဖြစ်နေဖြစ်ပါတယ်ဒါကိုပြစ်ခတ်ရဆဲရုပ်တက်တလို့လူစားပါဘူးအခုလိုတွေ့ဆုံဆွေးနွေးရမှာရှစ်ဆက်သွားမဲ့နိုင်ငံရေးဆွေးနွေးမှုတွေကိုအစိုးရဘက်ကစံနှုန်းတစ်ခုတည်းနဲ့ဆောင်ရွက်မှာမဟုတ်ပဲတိုင်းနယ်ကောင်းဆောင်တွေအပါအဝင်နိုင်ငံရေးအင်အားစုအလုံးနဲ့တိုင်ပင်ဆောင်ရွက်သွားမှာလို့ဝန်ကြီးဦးအောင်မင်းကပြောပါတယ်။နိုင်ငံတော်အစိုးရအနေနဲ့နိုင်ငံရေးဆွေးနွေးပွဲတွေပြုလုပ်ဖို့စတာပြုပြီးဖြစ်ပါတယ်။ဒီဆွေးနွေးပွဲတွေအစားကြီးဖြတ်စင်္ကာအင်အားစုတွေကြားမှာခေတ်ကောက်ဖို့ပေါ်လက်ကဲဂျာလောက်လို့ဆိုတဲ့ဆွေးနွေးပွဲပေါ်ကိုရရှိအောင်ပို့စားဖို့ပြောပါတယ်။ကျွန်တော်တို့ဆိုတာတစ်ချက်ကလူပြာပြီဒီဆိုလိုဝဲဘောကိုရေးဆွဲမှာမဟုတ်ပါဘူးဒီဆိုလိုဝဲဘောကိုဒီလိုတဲ့အခါမှာအစိုးရအပါအဝင်တိုင်းရင်းသားတွေကဒီလိုလေးအကြီးကနိုင်ငံရေးပါတီတွေအခြားအကြီးကကြတဲ့နိုင်ငံရေးအားအစုတွေလည်းပါဝင်ရမှာပါဒီဆွေးနွေးပွဲဟာအစိုးရနဲ့တိုင်းနာအဖွဲ့တွေကြားမှာတနင်္ဂနွေလုံးပြစ်ခတ်ရဆေးရေးကနေရှစ်ဆက်သွားမဲ့ငင်းချဲနိုင်ငံရေးဖြစ်စဉ်တွေအတွက်ဆွေးနွေးကြမဲ့ဆွေးနွေးပွဲလည်းဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးနှစ်ဖက်လုံးကချင်းကလုဆောင်မှုတွေအပေါ်မှာကွယ်ပြားချက်အချို့ရှိနေတာတွေကိုဆွေးနွေးကြမှာဖြစ်ပါတယ်။ဆွေးနွေးပွဲတင်ရောက်လာတဲ့ကရင်မျိုးတန်းစည်းရုံး KNU ရဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုတူစေဖို့ကပြည်သူချင်းချင်းနဲ့ပတ်သက်တဲ့ KNU ရဲ့သဘောထားကိုအခုလိုပြောပါတယ်။ကျွန်တော် KNU ကရင်မျိုးတန်းစည်းရုံးနေတဲ့ဗိုလ်ချုပ်ကြီးစောမှုတူစေဖို့ကပြည်သူချင်းချင်းရဲ့ကိုဆောက်တဲ့နေရာမှာတွေ့ဆုံတဲ့နေရာမှာပောက်ချစ်စင်းတဲ့သဘောထားတယောက်နဲ့တယောက်အဲ့ဒါအနိုင်ယူမဲ့သဘောထားလုံးဝမရှိဘူးဆိုတာကိုကျွန်တော်ထပ်ပြောပါမယ်။ဒီဒီချိန်လက်မှတ်ရေးထိုးနိုင်ခဲ့ရင်တနင်္ဂနွေလုံးအတိုင်းတာဆောင်တဲ့ခိုင်မာတဲ့ငင်းချမ်းရေးပါလို့ကောင်ဝေးဝန်ကြီးဌာနရဲ့စစ်စင်ရေးအထူးအဖွဲ့မှဒုတိယဗိုလ်ချုပ်ကြီးမြင့်စိုးက RFA ကိုအခုလိုပြောပါတယ်။ကျွန်တော်တို့ကအခုတက်မတော်ကတနင်္ဂနွေလုံးအတိုင်းတာနဲ့နော်အဲ့ဒါနိုင်ငံတော်နဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းများအကြဟုတ်လားဘလူးမူတွေနော်ဘလူးဟာဒီနဲ့လုပ်မယ်ဆိုတာကိုကျွန်တော်လည်း framework ရေးထားတယ်ဟုတ်လားအလားတူပဲတိုင်းရင်းသားတွေဘက်ကလည်း framework ရေးထားတယ်။အဲ့တော့အဲ့ဒီရေးထားတဲ့ပုံမှာနှစ်ဖက်ပေါ့ညှိပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်။အဲ့တော့အဲ့လိုဆောင်ရွက်မယ်ဆိုတဲ့အခါကျတော့ဟာဘယ်တော့လက်မှတ်ထိုးမလဲဆိုတဲ့ဟာတော့ဖြေရခက်တယ်နော်။အဲ့တော့ဒီပုံမှာမူဒီမှာပေါ့ဟုတ်ကဲ့ဒီ framework ပုံမှာဟာလားတို့ကဘယ်လောက်လက်ခံနိုင်မလဲ။ကျွန်တော်တို့ကဘယ်လောက်လက်ခံနိုင်မလဲဟုတ်လား။ဒါကိုနှုတ်နှစ်ဖက်ညှိနိုင်ရမယ်ပေါ့ပဲ။အဲ့တော့ရခင်နဲ့ဆက်လို့ရှိရင်တော့နှစ်ဖက်လိုပေါ့။နော်တကယ်ကိုဟာလားတေချာတဲ့ငင်းချမ်းရေးပေါ့။တော်တို့ပြောပြောနေတယ်လို့ပေါ့အဲ့တော့ဒါထိုးပြီးတယ်ဆိုလို့ရှိရင်တော့ဒါအားလုံးပြီးတော့မှာเนาะအဲ့တော့ရခင်နေသားနဲ့ဆိုင်ရင်တော့အများကြီးတိုးတက်လာတယ်လို့ဒါကျွန်တော်တို့ကပြောလို့ရတယ်ဒီဆွေးနွေးပွဲမှာပြီးခဲ့တဲ့ရက်ပိုင်းက KIO အခြေစိုက်တဲ့လိုင်စာမှာပြုလုပ်ခဲ့တဲ့တိုင်းရင်းသားခေါင်းဆောင်တွေရဲ့ဘုံတဘောတူညီချက်နဲ့အစိုးရရဲ့နိုင်ငံလုံးဆိုင်ရာအပြည့်အဝရဲ့စည်းမှုပေါင်းတွေနဲ့ပတ်သက်ပြီးဆွေးနွေးကြမှာဖြစ်ပါတယ်ဆွေးနွေးပွဲတက်ရောက်လာတဲ့အစိုးရနဲ့တိုင်းနာကိုယ်စားလှယ်တွေနှစ်ဖက်လုံးကတနင်္ဂနွေလုံးပြစ်ခတ်ရဲ့စည်းရေးကနေရှစ်ဆက်သွားမဲ့နိုင်ငံရေးဖြစ်စဉ်တွေအတွက်အကောင့်မြင်သဘောထားတွေရှိပါတယ်။ချင်းမြို့တပ်တော် CNF ရဲ့အဓိပတိကောင်စီဝင်ဒေါက်တာစလိုင်းလန်မုံစားခေါင်ကဒီဆွေးနွေးပွဲနဲ့ပတ်သက်ပြီး RFA ကိုအခုလိုတုံ့တက်ပြောဆိုပါတယ်။မဲ့စလုံးကလက်ဦးမှုမယူဘဲနဲ့ပြန်ထားလုပ်တဲ့သဘောတွေကျွန်တော်တွေ့ပါတယ်။MPC ဖက်မှာလည်းပဲဒါတွေပတ်ကူနေတာတွေ့ရတယ်။ကျွန်တော်တို့တိုင်းရင်းသားဖက်ကလည်းကြိုးစားနေတယ်။အဲ့ဒီတွေ့ဆုံတာညီမျှမှုရှိပါတယ်။ပြီးတော့အပြန်ထန်ဆွေးနွေးမှုသဘောရှိတဲ့တွေ့ကျွန်တော်အများကြီးအကောင့်မြင်ပါတယ်။မြကျင်းနှမြို့မှာပြုလုပ်နေတဲ့အစိုးရနဲ့တိုင်းနယ်လက်နက်ကိုင်အဖွဲ့တွေရဲ့တွေ့ဆုံဆွေးနွေးမှုမှာတဘောတူညီချက်တွေရခဲ့မယ်ဆိုရင်အစိုးရကအဆိုပြုထားတဲ့တနင်္ဂနွေလုံးပြစ်ခတ်ရဲ့စည်းရေးကိုနှစ်ပေါင်း60ကျော်အတွင်းပထမဆုံးအကြိမ်လက်မှတ်ရေးထိုးနိုင်မှာဖြစ်ပါတယ်ခင်ဗျာ